အားလုံးပဲမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေတင်ဆက်ပေးမယ့်သတင်းကြောင်းအရာတွေကတော့မြဒီမျိုးနဲ့လက်ခတ်တောင်ကိုစစ်တပ်ကတိုက်ရင်ဖြစ်၃ကြိမ်ပုံကျဲတိုက်ပွဲတွင်သေဆုံးသွားသောစစ်သားလောင်မြစစ်ကောင်စီကလာမကောက်ရေးပုတ်ပွားနန်းစောနေဆွဲသတင်းနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့ကင်ပြည်နယ်မြဒီမြို့နယ်ရှိတော်လိုင်းတပ်ဖွဲ့များတင်ပိုက်ထားတဲ့လက်ခတ်တောင်ကိုစစ်ကောင်စီတပ်ကတိုက်နေများဖြစ်ယနေ့ပုံကျဲချကြောင်းစစ်သည်များထံကနေသိရတယ်။ဩဂုတ်လ session နေ့မိုးလယ်တနားရီခွဲဝင်းကျင်ချိန်မှစတင်၍စစ်ကောင်စီတပ်ဤတိုက်နေတွေကလက်ခတ်တောင်ကိုဘုံစတင်ကျဲခြင်းဖြစ်ပြီး၃ချိန်တိုင်တိုင်းလှည့်ပတ်ပြန်တမ်းပုံကျဲသွားကြောင်းသိရတယ်။လောင်ကျော်ကြီးရဘယ်နေရာတွေကိုထက်ကျဲစွာမျိုးပြောလို့မရသေးဘူး။လေရင်နဲ့ပုံကျဲရတော့မှန်တဲ့စစ်ပတ်သတင်းမြစ်ကပြောဆိုတယ်စည်ရပြူဟာရေးပါလာတဲ့လက်ခတ်တောင်တောင်တိုင်းစကန်ကုန်းကို KNL နေနဲ့ PDF ပူပေါင်းတက်တွေကဇူလိုင်လ20ရက်နေ့မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်ခဲ့ကြအောင်ရှင်းနောက်စစ်ကောင်စီကလက်ခတ်တောင်ကုန်းပြန်လည်ရရှိအပြင်းထန်ထိုးစစ်ဆင်ရမှတိုက်ပွဲများဆက်တိုက်ဖြစ်ပွားနေခြင်းဖြစ်ပါတယ်လက်ခတ်တောင်တိုက်ပွဲမှာစစ်ကောင်စီဘက်ကတိုက်ဆုံမှုများပြခဲ့ရအောင်ဩဂုတ်လ15ရက်နေ့မှာတိုက်ပွဲတွေအကြမ်းဖက်စစ်တပ်မှဗိုလ်မှူးတပ်ဦးဗိုလ်ကြီးတပ်ဦးပါဝင်15ဦးတိုက်ဆုံခဲ့ကြောင်းသိရတယ်လက်ခတ်တောင်တိုက်ပွဲမှာတေဆုံးသွားကြသောစစ်သားအလောင်းတွေကိုစစ်တပ်ကလာအောက်ကျမရှိသဖြင့်အလောင်းများပြန့်ကျဲ၍ပုတ်ပနှံစော်နေကြောင်းသိရပါတယ်ရှင်နောက်တတင်းဆက်ပေးမှာကတော့ဗမော်မြို့ကိုစစ်သည်မောင်းစုရောက်ရှိလာချိန်မှာစစ်တပ်ကမြစ်ကမ်းတလျှောက်ရှိကြရာတွေကိုလက်နက်ကြီးများဖြင့်ပစ်ခတ်ဆွဲတဲ့ကချင်ပြည်နယ်ဗမော်မြို့ကိုစစ်သည်မောင်းစုရောက်ရှိလာချိန်မှာဂျပန်စစ်တပ်ကမြစ်ကမ်းတလျှောက်ရှိကြရာတွေကိုလက်နက်ကြီးများနဲ့ပစ်ခတ်ခဲ့ကြောင်းဒေသပြည်သူများကပြောဆိုရင်ဩဂုတ်လ session နေ့မနက်ပိုင်းမှာရွှေကူမြို့မှာဗမော်မြို့သို့ထွက်ခွာလာသည့်ရိုက်ကားများတင်ဆောင်လာတော့စစ်သည်မောင်းစုသည်ဗမော်မြို့သို့ရောက်ရှိလာချိန်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲဂျပန်စစ်တပ်ကမြစ်ကမ်းတလျှောက်ရှိကြရာတွေကိုလက်နက်ကြီးများနဲ့ပစ်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရတယ်။ဂျပန်စစ်တပ်ကသင်းမောင်းများဖြတ်တန်းလာမြစ်ကမ်းတလျှောက်ရှိစင်ခန့်ကြီးရွာ၊မြလဲကြီးရွာ၊ကောင်းတုံကြီးရွာနှင့်တောတောင်များတွင်လက်နက်ကြီးများနဲ့ပစ်ခတ်ခဲ့ခြင်းဖြစ်ပြီးပြည်သူများထိခိုက်မှုရှိမရှိကိုတည်မပြုနိုင်သေးကြောင်းသိရပါတယ်။ဗမော်မြို့ပေါ်ကနေလက်နက်ကြီးပစ်တန်းနေကြားနေရတဲ့အခုတွင်မဲ့အချက်အလေး၄၀ကျော်နေပြီးဗမော်မြို့ထက်မူမဘက်ကနေပြင်းနေလို့သိရတယ်။စစ်ခွေးတွေရဲ့သင်းမောင်းတွေတက်လာလို့စင်ခန်းရွာဘက်ကိုပြင်နေရမနက်၄နာရီခန့်ကနေစက်တိုက်ပြင်နေရအခုမနက်၈နာရီခွဲအထိပဲစစ်ခွေးအသင်းမော်ရီရွှေကူကတက်တာရောက်လာပြီးဒေသပြည်သူတောက်ကပြောဆိုပါတယ်ရှင်ဆက်လက်ပြောခေဦးမှာတနစ်ခွဲရွယ်အမှားဘူးကလေးတောင်းနဲ့အဖို့အတုပ်ကိုစစ်တပ်ကတပ်ဖြတ်ပြီးကြံအမှားဘူးကလေးနေမိခင်ဖြစ်သူကိုဖမ်းဆီးသွားဆွဲသည်ဇကိုင်းနိုင်ရွှေဘိုကိုင်းခေဦးမျိုးမြကန္တာရက်ကွက်နေတိုင်ကိုစစ်ကောင်စီကဝေရောက်စီးနေပစ်ကံမှာအသက်တနစ်ခွဲရွယ်အမှားဘူးကလေးတောင်းဦးသိမ်းဆုံးခဲ့ရပြီးမိခင်ဖြစ်သူကိုဖမ်းဆီးသွားကြောင်းဒေသခံတွေကပြောပါတယ်ခေယုံမြို့မြတ်ကန္တာရောက်ွက်အရှိပိုင်းမှာရှိရမတိတော်နေတို့ဩဂုတ်လ9ရက်နေ့ည17နာရီချိန်ကမှစစ်ကောင်စီတပ်ဖွဲ့ဝင်150ခန့်ကဝင်ရောက်စီးနင်းပစ်ခတ်မှုလုပ်ခဲ့နေအတွင်းရှိတနစ်ခွဲရွယ်အမှားကလေးငယ်တအုပ်နဲ့အိမ်ဘေးနားရှိအသက်53နှစ်ရွယ်ဖိုးတအုပ်သေဆုံးခဲ့ရတယ်။အမည်မဖော်လိုသည့်ရောက်ွက်နေထိုင်သူတို့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေက50လောက်ရှိမယ်လို့ခန့်မှန်းနဲ့တနက်ဖောက်ပြီးဝင်လာတယ်။အိမ်ကိုဝင်စီးရဲ့အဲ့ဒီမှာအမှားဘူးကလေးနှစ်ယောက်အကြီးကလေးတည်တယ်ပြည်တော်မြကန္တာရက်ကွက်နေရက်သားတယောက်တနက်ထီပြီးတော့တည်တယ်ကလေးလန်းကတော့စစ်တပ်ကယူသွားတယ်ဥပြောတယ်စစ်ကောင်စီတိုက်ပစ်ခတ်မှုကြောင့်မြကန္တာရက်ကွက်မှာတန်53ရွယ်ဥဖိုးပိန်နဲ့တနစ်ကျော်ရွယ်အမှားဘူးကလေးငယ်မှာကိုကိုထတ်တို့တည်ဆုံးခဲ့ပြီးမိခင်ဖြစ်သူဒေါ်တိတာဦးတို့ကိုဖမ်းဆီးသွားကြောင်းအမည်မဖော်လို့သူနောက်ထပ်မျိုးသားတယောက်ကပြောတယ်ခင်ဦးမျိုးမှာရက်စကန်မှာစစ်ကောင်စီတပ်ဖွဲ့ဝင်150ခန်းကယူကြည်များရှိသည်ဆိုသောသတင်းပေးမှုကြောင့်ဝင်ရောက်စီးနင်းကြခြင်းဖြစ်ပြီးစစ်ကောင်စီ Telegram Channel များမှာရေးသားကြတော့လဲရင်းဆွဆဲချက်သည်မှန်ကန်မှုမရှိကြောင်းရက်ကွက်နေထိုင်သူများကပြောတယ်မတိတော်နဲ့တူအသက်ရှင်ကြံခဲ့သည့်အမွားကလေးငယ်တအုပ်ပါဝင်အိမ်ကြီးချင်းမျိုးသားတအုပ်ကိုလည်းဖမ်းဆီးခေါ်ဆောင်သွားပြီးတိတ်ဆုံးသည့်အမွားကလေးငယ်တအုပ်အလောင်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကယူဆောင်သွားခဲ့ကြောင်းခင်ဦးမျိုးနဲ့သတင်းမှန်ပြန်ကြားရေးကယနေ့မှသတင်းထုတ်ပြန်တဲ့ထို့ပြင်စစ်ကောင်စီတပ်ဖွဲ့များသည့်အနီးအနားရှိနေတွေကိုဝင်ရောက်ပစ်ခတ်မှုရှိခဲ့ပြီးအရက်သားသုံးသည်လည်းကြီးထိမှန်တန်ရခဲ့ကြောင်းခင်ဦးမျိုးနဲ့သတင်းမှန်ပြန်ကြားရေးမှရေးသားထားတဲ့စစ်ကောင်စီဝါရဖြတ်မီဒီယာတချို့ကစူပါစီးနင်းပစ်ခတ်မှုသည်ခင်ဦးမျိုးနဲ့ပြည်သူ့လုံခြုံရေးအဖွဲ့ပါလာဖာဖွဲ့ဝင်ကိုမျိုးကျော်ရင်းနှင်းကိုဝင်ရောက်စီးနင်းခဲ့ခြင်းဖြစ်ပြီးဇနီးဖြစ်သူမတိတော်ကိုလက်နက်များနဲ့တူဖမ်းဆီးမိကြောင်းထုတ်ပြန်တဲ့တို့တော်လည်း၎င်းတို့ဝါရဖြတ်မီဒီယာတချို့ကရင်းပစ်ခတ်မှုမှာတိတ်ဆုံးသူအသက်3နှစ်ရွယ်မှာဘူးကလေးငယ်တောင်းနဲ့အသက်53နှစ်ရွယ်ကိုဖိုးပိန်တိတ်ဆုံးမှုကိုခြံလက်ထားသည်ကိုတွေ့ရတယ်။ဇကိုင်းနိုင်ဆလေးမျိုးနဲ့ကိုစေုပ်စုကစေုပ်ချွေကြီးညာထားသည်မျိုးနဲ့လည်းဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကကြေးရီကိုဝင်ရောက်ကနေအိမ်တွေကိုမိရှို့ခြင်းဝင်ရောက်ဝင်နောက်ပြီးတံမိုးရှိပစ္စည်းတွေကိုလည်းယူဆောင်သွားနေရှိကြောင်းဒေသခံတွေကပြောပါတယ်။နောက်တဲ့တင်ဆက်ပေးမှာကတော့မင်းလာမှာစစ်ကောင်စီတို့ဂိတ်ကြီးကောက်ပင်းနေများရှင်းနေခံဆွဲတဲ့ပဲခူးတိုင်းဒေသကြီးမင်းလာမြို့နယ်ပင်ကတော်ခင်ကျေးရွာမှာစစ်ကောင်စီတို့စစ်ကြီးကောက်ပင်းနေများနောက်ပြစ်ခတ်ရှင်းနေခံလို့ဒေသခံတွေစီကနေသိရတယ်။ဩဂုတ်လ19ရက်နေ့လယ်တနားရီခွဲလောက်မှာမြို့ချောင်းစိန်ကန်းနဲ့ရုံမဖြတ်ကျော်လမ်းပေးရှိတက်တော်ဂိတ်နီမှာနေထိုင်တဲ့ဦးဝေလင်း10နှစ်ခန့်နဲ့ဇနီးဖြစ်သူဒေါ်ဆန်းဆန်းဝင်း40နှစ်ခန့်တို့ကိုလက်နက်ကိုင်ဖွဲ့စည်းတခုကနေအိမ်ကနေကော်တုတ်ပြီးသူတို့နေအိမ်မှာပဲပြစ်ခတ်ရှင်းနေကြလို့သိရတယ်။အမျိုးသားဖြစ်သူကတက်တော်ဂိတ်မှာစစ်ကောင်စီတို့ဂိတ်ကြီးကောက်ပွေးရလှုပ်လှုပ်တယ်လို့သိရတယ်။မိမလှုပ်သူကလည်းဈေးရောက်နေဘာကြောင့်ပြစ်တယ်လဲဆိုတာကိုတော့မသိရဘူးလို့ဒေသခံတောင်ကပြောတယ်။
ထနနပြသက်ခံလုံးလေးများနောက်စလုံးမှာဥကောင်းကြည်ပောင်းဝင်တရားနဲ့နေရာမှာပဲတည်ဆုံးသွားပြီးအလောင်းတွေကိုရစစ်ကောင်စီဘက်ကလည်းအောက်စစ်စေးကာယူပြီးမင်းနောက်ပြည်သူစင်ကိုပို့ထားလို့သိရတယ်ဒီရှင်းလင်းမှုကိုတာဝရီခိုင်PDF တရင်300-300နဲ့တက်ခွင့်ကလောက်ဆောင်ခဲ့ရပြည်ပြီးအဆိုပါလေးများမှာပြစောတိရဖြစ်ကယူမနဲ့ရှိPDF စကန်တွေကိုစစ်ကောင်စီတန်းသတင်းပြသပေးတာ PDF တဲ့လှုပ်ရှားမှုတွေကိုသတင်းပေးရာတင့်မာခေါ်လို့သူတွေစီကိုစစ်ကောင်စီတန်းဂိတ်ကျဲကောက်ပွဲရာရိတ်ခါထောက်ပံ့တာတွေပြင်ပြသူချုပ်ကိုလည်းချိန်ချောက်တာတွေလုပ်တဲ့အခုလိုရှင်းလင်းခဲ့ရလို့ထုတ်ပြန်ထားတယ်။အလားတူဇွန်လ၃၀ရက်နေ့ကလည်းမင်းလာမျိုးနဲ့ကျွဲမကိုင်းကြီးအားကတလန်လို့လူတိများနေမြပြစ်ခတ်ရှင်းလင်းခံရပါသေးရဲ့ရှင်။ နောက်တဲ့တင်ဆက်ပေးမှာကတော့ဘုတ်တလင်မျိုးကစစ်တပ်တက်ဆွဲထားထွေရုံနဲ့စုပေါင်းရုံကိုဒရုန်းနဲ့ပုံကျဲဆွဲတဲ့ရင်စကိုင်းတိုင်းဘုတ်တလင်မျိုးပေါ်ရှိစစ်ကောင်စီတပ်ဖွဲ့ဝင်တွေတက်ဆွဲထားမြို့နယ်ထွေရုံနဲ့စုပေါင်းရုံတို့ကိုမောင်းသူမဲ့လင်းနဲ့ပုံချတိုက်ခိုက်ခဲ့လို့တောင်းတမန်လေးကျောင်းစစ်စင်ဘွဲ့တန်းကနေသိရတယ်။ဩဂုတ်လ၁၉ရက်နေ့မနေ့ညနေ၃:00ချိန်ကမြို့နယ
ပတ်သက်ပြီးစစ်ကောင်စီဘက်ထိခိုက်ဒေဆုံးမှုရှိနိုင်ပြီးအခြေအနေသေးစိတ်ကိုစုံစမ်းနေဆဲဖြစ်တယ်လို့ပြောတယ်။အလားတူတောင်းတမဲ့စစ်စင်အဖြစ်ကဏီမြို့နယ်နွားချံကိုကြောက်ကိုရောက်ရှိနေတဲ့အင်အားတရာကျော်ရှိတဲ့စစ်ကောင်စီတပ်စစ်ကြောင်းကိုအနည်းငယ်ညနေ9နာရီချိန်ကပုံသီးသုံးလုံးပစ်ချတိုက်ခိုက်ခဲ့တယ်။အဆိုပါစစ်စင်ရေးကိုရှာထူအောင်ဤပညာတပ်ဖွဲ့ Team 3 PDF Team 4 SSD ရဲ့မောင်ရခိုင်တိုင်24တက်ခွဲ3တိန်တမန်4ချောင်းစစ်စင်ရေးအခွဲ14နင်းချ PDF တပင်ရွှေတီ IPDF ဘိုးကျော်ဝက်လက် Win of ကလေးကျောက်လုံးကြီး KNG တက်မှာမြောင်မြို့နယ်အနောက်ပိုင်းတိုက်ခိုက်ရေး CDS1001 အရာတော့ MRTF သကိုင်းခိုင်တက်ရင်လေး MSPDF 7 People Defense 4 Mandalay Unit Junior Brother ယူပြီးပြည်သူ့ကြိုဆောင်ဖွဲ့ကျောက်ခေကိုမှောက်ပြင်မဲ့ထောက်ပို့ဖွဲ့ဒေါနာစစ်ကြောင်းဖို့မှောက်ပြန်လာပြီးစက်ကားထောက်ပို့ဖွဲ့Sport to Federal Democracy မဖြူလေးဆိုင်ဒေသတွင်ပူပေါင်းဖွဲ့တို့ကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။လက်ရှိမှာစစ်ကောင်းစီစစ်ကြောင်းကယနေ့မနက်ပိုင်းမှာဗုဒ္ဓလင်းမြို့နယ်ရှိကျေးရွာတွေကိုစစ်ကြောင်းထုတ်ဝင်ရမှုတွေလှုပ်ဆောင်နေလို့ဒေသခံတွေထွက်ပြေးတင်ဆောင်နေကြသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ဒေါန်တမန်စစ်စင်အဖြစ်စေအုပ်စုအထိုင်ချနေရာတွေကိုနေ့စဉ်တိုက်ခိုက်မနေ့ကဗုဒ္ဓလင်းနဲ့ကဏီနယ်ကစေအုပ်စုအထိုင်နေရာတွေကိုတိုက်ခိုက်ခဲ့ဆွဲတဲ့ဇကိုင်းတိုင်းဗုဒ္ဓလင်းမြို့ကစေအုပ်စုအထိုင်ချတက်ဆွဲထားတဲ့ထွေရောင်းနဲ့ကဏီနယ်တွေကစေအုပ်စုတွေကိုမနေ့ကဒရုန်းနဲ့တိုက်ခိုက်ခဲ့လို့ဒေါန်တမန်စစ်စင်အတောင်ရှိသူကပြောတယ်ဩဂုတ်လ18ရက်နေ့ညနေ3နာရီခန့်ကဗုဒ္ဓလင်းမြို့ထွေရုံမှာတက်ဆွဲထားစေုပ်စုကိုဘုံဒီတုံးလုံးကြဲချတိုက်ခိုက်ခဲ့ပြီးစူပောင်းရုံကိုတော့ဘုံဒီတုံးလုံးကြဲချတိုက်ခိုက်ခဲ့လို့ဆိုရယ်ဒါအပြင်အဲ့ဒီညနေ9နာရီကျော်မှာကဏီနဲ့နွားချံကုတ်ကြရဲမှာပြည်သူပြည်စီတွေကိုခိုးယူလူရည်နဲ့အင်အားတရာခန့်ရှဲစေုပ်စုကိုလည်းဘုံဒီတုံးလုံးကြဲချတိုက်ခိုက်ခဲ့တယ်တိုက်ခိုက်မှုတွေမှာပြစ်မှတ်တွေကိုနီးစပ်ဆုံးတိုက်ခိုက်နိုင်ခဲ့ပြီးအသေးအပြောက်တွေရှိနိုင်ပေမဲ့အတိအကျတဲ့သတင်းချက်လက်တွေမရဘူးလို့ဒေါက်တာမဲစစ်စင်အတောင်ရှိသူကပြောတယ်ဒါအပြင်ဩဂုတ်လ15ရက်နေ့16ရက်နေ့ကလည်းမောင်ရမြို့နီးကစေုပ်စုတက်ဆွဲထားနေရတဲ့စေုပ်စုစီဝေးလောက်တဲ့နေရာတွေကိုဘုံတိတွေခြာကတိုက်ခိုက်ခဲ့သေးတယ်။တိုက်ခိုက်မှုတွေမှာစေုပ်စုဘက်ကရန်တပ်ပစ်ကတ်တိုင်ရှိခဲ့ပေမဲ့တိုက်ပွဲဖော်ဆောင်ခဲ့ရဲဘော်တွေကတော့ပေးကင်းတယ်လို့ထုတ်ပြန်တယ်။ဒေါန်တမန်စစ်စင်အဖြစ်စေုပ်စုထိုင်ချထားနေရတဲ့စေုပ်စုတွေကိုတိုက်ခိုက်မှုတွေယခုလဆန်ပိုင်းကစလို့နေ့စဉ်လိုလိုလှုပ်ဆောင်နေရဖြစ်ပါတယ်။တိုက်ပွဲဖော်ဆောင်မှာ drone တွေပျက်စီးရရှိသလိုရဲဘော်ချုပ်တဲ့အရာတွေလည်းရှိပါတယ်။ဒေါန်တမန်စစ်စင်ရေးအဖြစ်တိုက်ပွဲတွေအညာဒေသနဲ့မှာပေါ်ဆောင်နေရဖြစ်ပြီးလက်နက်ကိုင်လိုအပ်ချက်တွေရှိနေလို့ပြည်သူတွေအနေနဲ့ထောက်ပံ့ပေးကြဖို့လဲအဖွဲ့ကမြစ်တမ်းရက်ခံထားပါတယ်ရှင်။သတင်းကြောင်ရလေးကဒီလောက်ပါပဲရှင်။နောက်ဆက်ပေးကြတဲ့အတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်။အားလုံးမွှေနဲ့ချမ်းမြေ့ကြပါစေရှင်။